အဓိကတော့ကျွန်တော်မွေးကိုစပြောရတာလေဟိုဒီဇက်ကားကိုပေါ့နော်ကျွန်တော်အနေနဲ့တော့ဒီဇက်ညုံးမပါတဲ့အတိုင်းသဘင်မညံ့ပေးရင်ကျွန်တော်မရိုက်နိုင်ပါဘူးပေါ့ဆူလန့်ဆိုတာရှစ်ကစ်တန်ဆိုတာလည်းရှစ်ချက်ချင်းတော့လက်မခံဘူးသူ့အနေနဲ့ तू တော်တော်စဉ်းစားပါတယ်စဉ်းစားတယ်ဆိုတာအဲ့ဒီသဘင်ညက်တဲ့ပုံမှာစဉ်းစားတာမဟုတ်ဘူး तू ဇက်ကိုကြိုက်တယ်ဒါပေမဲ့ तू ဇက်ရဲ့အချိုးကွက်တစ်ခုကိုသူ့အနေနဲ့ပေါ့နော်စိတ်ထဲမှာမတင်မကြပြစ်တာဒီကျွန်တော်ပြန်မမယ်ဆိုတာသိတယ်ထက်ထက်တုံးရဲ့ over တွေဖြစ်နေတာဆိုတာလည်းသိတယ်ပေါ့နော်ငါသူ့ကိုဘယ်လောက်ထိထိနိုင်မှာလဲဒါပေမဲ့လိုက်တာလိုက်နေတယ်သူနဲ့သမင်းလာပါအဲ့မင်းကတော့လေကျွန်တော်ဖြေထားရဲ့ဆိုင်ကြီးရဲ့လူတွေကိုမိတာပုံကောင်းမယ်လို့ထင်ပါတယ်ဘာလို့ကျွန်တော်ကတော့ဘယ်လိုပြောပြောလာပြီးအားပေးရတဲ့အတွက်ပေါ့နော်အမှုပညာရှင်တွေရောပြည်သက်တွေရောတခုတ်တရားလေးလာအားပေးရတဲ့အတွက်ကျေးဇူးတင်ပါတယ်လို့ပြောချင်ပါတယ်ဝန္ဒပီဒီဖြစ်မိပါတယ်ဘာလို့ဒီတခုတ်တရားဆိုတဲ့နာမည်တွေကလေကိုကိုတိုင်းကိုဒီဇန်ညို့ကိုရေးတဲ့နေရာမှာတော်တော်အခက်အခဲတွေ့ခဲ့ရပါဘောနော်ပထမဆုံးဒီဝိတုကိုစဝယ်တာ2012မှာဝယ်တယ်ကျွန်တော်တို့ဟိုဘော3နှစ်ရတယ်ဘောနော်3နှစ်ရတော့ပြည့်သွားပြန်အောင်အဲ့ပတ်စံဆုံးသွားပြန်အောင်အဲ့တော့ကျွန်တော် 2015 မှာတခါထပ်ဝယ်တယ်ဒါပေမဲ့ဇန်ညို့ရေးတဲ့အချိန်မှာကျွန်တော်မကြိုက်ဘူးဟိုကျွန်တော်မကြိုက်တာကိုပြည့်သက်ကိုလည်းချမပြခြင်းဘူးလေအဲ့တော့ထပ်ပြီးတော့အဲ့3နှစ်ကလည်းဆုံးသွားပြန်အောင်အဲ့ဒါနဲ့ကျွန်တော်နောက်ဆုံးတစ်ခေါက်မှာပေါ်ဆရာများစီတီပေါ့နော်။သူကအမေရိကရောက်နေတော့သူ့ကိုကျွန်တော်ပြောတယ်။ဒီခါတော့ကျွန်တော်ကိုနှစ်နဲ့မရောက်ပါနဲ့။တစ်ချိန်ရိုက်ကူးကူးနဲ့ပဲရောက်ပါ။ဘာလို့ဆိုတော့ကျွန်တော်အနေနဲ့ပေါ့နော်။ဒါ3ချိန်ရှိပေါ့ဝယ်တာဆိုတော့သူကလည်းခွင့်ပြုလိုက်တယ်။ဒါပေမဲ့ရေးတဲ့အချိန်မှာကျွန်တော်ထင်တာနဲ့ပုံပြီးထိုက်ခက်ခဲနေတယ်။ရှင်းပြောရင်ဒီဇိုင်းဆုံးရေးချိန်ကအားလုံးပေါင်း10လနဲ့17လကြားမှာရှိပါတယ်။ဒါတော့မှတော့ကျွန်တော်ဘာလုံးမှမရှိတဲ့အချိန်မှာကျွန်တော်17လတိတိရေးရတဲ့ဇိုင်းညုံးမှာဒါတော့မလို့ဒါကြောင့်မို့ကျွန်တော်ဒီဟာလေးကိုကျွန်တော်တခုတ်တရားလို့ကျွန်တော်ပေးပြတာအခုလောထဲမှာဒီကြည့်ပြီးတဲ့အချိန်မှာပေါ့နော်တော်တော်များများဆယ်လီတွေရဲ့ဒီလို feedback ကြားတဲ့ခါကျတော့ဘယ်လိုပြောမလဲကိုစူးစမ်းထားခဲ့ရတဲ့အတွက်အယံဝမ်းသာတယ်အဓိကကအကိုကဒီကောင် drama ဆိုရင်ပဲအကိုကမြှုပ်ွက်လေးနေတဲ့ thriller သဘောမျိုးကိုပေါ့နော်အကိုရိုက်ချင်တယ်ဟိုဒီဟို drama လို့စဉ်းစားကြီးမသွားချင်ဘူးအဲ့လိုမသွားချင်တာဖြစ်တဲ့အတွက်ဇိုင်းရဲ့ဒီ turning point တွေကိုအကိုအချိန်တိုင်းကစားချင်တာဖြစ်တဲ့အတွက်ရှင်းပြောရင်sequence ကိုသုံးခုဒီလိုပုံပြီးတော့မှဒပုံကြီးစီပြန်ကောက်တဲ့ခါလဲကောက်ရတယ်ပေါ့နော်အများကြီးပေါ့ပေါ့အဓိကအဲ့ဒါခက်ခဲစေတာဒီတိုင်းရိုး drama တစ်ခုကိုသူ့ဝိထုတိုင်းရေးနေတာလွယ်လွယ်လေးဒါပေမဲ့သူ့ဝိထုတိုင်းမကောက်ချင်ပဲနဲ့ကိုကနေပြီးတော့အချိန်တိုင်းအချိန်တိုင်းပြေးသက်ကိုဖန်ဆင်းခြင်းတဲ့ခါကျတော့အရန်ခက်တယ်ဒီဇက်မှာကျွန်တော်ကိုဆွဲဆောင်နိုင်ဆုံးဆိုပြောရရင်တော့ပေါ့နော်ဒီထက်ထက်တုံးပထမဆုံးပေါ်လာတဲ့အခန်းရယ်ပြည့်ကကျထက်ထက်ထွန်းကနေတဆင့်သွားနေတဲ့တန်ပိုးကြီးပေါ့တခြားလုံးပေါ့တခြားလုံးပေါ့အဲ့ဒါကိုပရိသတ်ကိုနောက်ဟာရည်လည်းမသိအောင်မြုပ်ွက်တွေနဲ့သွားအောင်ကျွန်တော် twist တွေပေါ့နော်တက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 ်သွားနေအောင်သိရမှာအဲ့ဇက်တိုက်ကြီးလောရတာကျွန်တော်တို့အရန်ပြင်ပန်းနေဇန်ညုံးပါအဓိကတော့ကျွန်တော်မွေးကိုစပြောရဲရလေဟိုဒီဇက်ကားကိုပေါ့နော်ကျွန်တော်အနေနဲ့တော့ဒီဇန်ညုံးမှာပါတဲ့အတိုင်းသဘင်မညံ့ပေးရင်ကျွန်တော်မရိုက်နိုင်ပါဘူးပေါ့ဘာလို့ဆိုတော့ဒီသဘင်ညက်တာကြည့်ရင်တော့ကားထဲမှာဘာမှမပါဘူးဒါပေမဲ့အားလုံးအရာအားလုံးဆွလုံးမဲ့မိမတယောက်အတွက်တခုတော့ဆွလုံးရမှာဖြစ်မယ်အဲ့ဒီအချိန်မှာမိမဆိုသူ့ကိုသူသူ့ရဲ့စိတ်ချနေရပေါ့နော်သူကသူ့ကိုသူစိုးဆိုင်လို့ရလို့မယ်မလို့ရင်သူ့ဘဲကိုတခုလုံးမယ်ပေါ့နော်တခုထွက်ပေါက်တခုကိုပေးရတော့မယ်အဲ့ထွက်ပေါက်အတွက်သူ့အမြတ်နိုးဆုံးမိမတယောက်ရဲ့တန်မိုးထားအောင်ဇပင်ကိုဖြတ်ချပြီးတော့သူ့စိတ်ကိုပြောင်းတာသူ့စိတ်ကိုပြန်ပြန်ပြီးလှုပ်တာပေါ့နော်အဲ့ဒါကိုပေါ်သေးချင်တာအဲ့ဒါကိုသူနဲ့ကျွန်တော်ညှိတယ်ညှိတဲ့အခါကျတော့အဆင်ပြေပါတယ်အဆင်ပြေပါတယ်ကျွန်တော်ကဒီနေ့နေ့တူချင်ပေမဲ့ဒါပေမဲ့စဉ်းစားလိုက်တော့လည်းဟုတ်တယ်လေတူရေးကြည့်တာကျွန်တော်အနေနဲ့အဲ့လောက်ကြီးတူမှမလို့တာအဲ့ဒါတွေတော့မကြီးရပါဘူးအဲ့ဒါတွေကသူကဇန်ညုံးဖတ်ပြီးတည်းကသူဒီပေါ်မှာဘာမှသိပ်မပြောဘူးသဘင်ချတဲ့ခါနဲ့သူသိပ်မပြောဘူးကျွန်တော်ကဒီဂျားလေးကနေပြီးတော့ကိစ္စလေးတစ်ခုပဲနည်းနည်းလေးကျွန်တော်ညှိရတာရှိရပါတော့ကျွန်တော်ကလက်ခံခြင်းမလက်ခံခြင်းကိုကျွန်တော်မသိဘူးအရေးကြီးကလက်ခံတဲ့အဲ့သဘင်ချတာကိုလက်ခံတဲ့မင်းသမီးနဲ့ရိုက်ပါကျွန်တော်ကစရက်အဆုံးပြပြီးသားသူညှိရင်သူ့ကိုကျွန်တော်ကြောခိုင်းရမှာပဲလေဟုတ်ကဲ့ကျွန်တော်ကဇက်ပေါ်မှာတိစားရှိရမှာချက်ချင်းတော့လက်မခံဘူးသူ့အနေနဲ့ तू တော်တော်စဉ်းစားပါတယ်စဉ်းစားရဲဆိုတာအဲ့ဒီသဘေညက်တဲ့ပုံမှာစဉ်းစားတာမဟုတ်ဘူး तू ဇက်ကိုကြိုက်တယ်ဒါပေမဲ့ तू ဇက်ရဲ့အချိုးကွက်တစ်ခုကို तू အနေနဲ့ပေါ့နော်စိတ်ထဲမှာမတင်မကြပြစ်တာဒါအဲ့ဒီပုံမှာလည်း तू မတင်ပြပြစ်တာကိုတကယ်ဖြည့်ဆည်းပေးွားတာကကျွန်တော်တို့အမုန်းပေါ့နော် celebration လုပ်တဲ့ညလာဆောင်မှာကိုမင်းဝင်ဖြည့်ဆည်းပေးွားတာအဲ့ကြမှာ तू clear ပြစ်ပြီးတော့ကျွန်တော်တို့ရိုက်လို့ရတာထက်ထက်ထုံးကတော့ကျွန်တော်ပဲယူတာဘာလို့ဆိုတော့ကျွန်တော်အနေနဲ့ဘယ်လိုပြောမလဲနည်းနည်းလေးပေါ့နော်လူငယ်ခြေတက်ကိုလိုချင်တယ်ပေါ့ဒါနဲ့ကျွန်တော်ပြန်မမယ်ဆိုတာသိတယ်ထက်ထက်တုံးရဲ့ over တွေဖြစ်နေတာဆိုတာလည်းသိတယ်ပေါ့နော်ငါသူ့ကိုဘယ်လောက်ထိထိနိုင်မှာလဲဒါပေမဲ့လိုက်တာလိုက်နေတယ် तू ਨੇ ကားကြည့်ပြီးရလူတွေသိမှာပဲ तू ਨੇ လိုက်တယ်လေလိုက်တဲ့အချိန်မှာဟုတ်ပြီဒါသူ့ကိုထိမွားတော့ကျွန်တော်ရဲ့ပေါ့နော်ကျွန်တော်
ကျွန်တော်လိုရမယ့်အရာပေါ့နော်အဲ့တွေကျွန်တော်ငါရွေးမယ်ကွာလို့သူတို့ကိုမိုင်းနဲ့ဟုတ်လို့လားရဲ့သူတဲ့တဲ့မှာငွေလဲတဲ့မြတ်တော်ကပုတ်ခတ်ပုတ်ခတ်နေတဲ့ဒီလိုဒီလိုဖြစ်နေတယ်ဖလပ်ဖလပ်ဖြစ်နေတယ်ကိုမိုင်းစိတ်ကြိုက်မဟုတ်တော့မဟုတ်ဘူးလို့ငါရွေးမှာလို့ငါထိရမှာပေါ့လို့ဘာလို့လိုက်နေတာအရေးကြီးကလိုက်ဖို့အရေးကြီးရဲ့လေအဲ့တော့ကျွန်တော်ပဲသူ့ကိုရွေးပြီးကျွန်တော်ပဲကိုယ်တိုင်စကားပြောခဲ့တာအဲ့ဒါဘာလဲဆိုတော့အရင်ဟာတွေရဲ့အစွဲကရိုက်ခတ်မှုတော့ရှိနေဦးမှာပဲ तू ကဒါကိုတဖြည်းဖြည်းနဲ့ပေါ့နော်တေချာပြင်သွားဖို့ပဲလိုတာလေဟိုကျွန်တော်ကားမှလည်းကျွန်တော်ပြောတာကျွန်တော်ပြင်တိုင်းငယ်ပေါ့နော်တရားရိုင်းနှုန်းတော့ကျွန်တော်မပြင်တိုင်းဘူးကျွန်တော်ဝင်ခိုင်းတယ်သူ့အရင် over ဖြစ်တာလေကျွန်တော်ပြောတာ30 40 50ပေါ့နော်အဲ့ရာခိုင်နှုန်းတော့ကိုတော့ကျွန်တော်ပြင်လိုက်နိုင်တယ်လို့ကျွန်တော်ထင်တယ်ဘာလို့ဆိုအကုန်လုံးပြင်တိုင်းဘိုးကကျွန်တော်တို့အရန်ခက်ခဲပါတယ်ကျွန်တော်စိတ်တိုင်းကြပါတယ်ဟိုစိတ်တိုင်းမကြကြမရှိဘူးဥမာသူတို့နှစ်ယောက်တွေးတဲ့အခါဆိုကျွန်တော်နှစ်ရက်ရိုက်ခဲ့တာနှစ်ရက်တိတိရိုက်ခဲ့ရတဲ့ဇာဝင်ကမှဟိုကျွန်တော်ဒီကောင်းအောင်မှာပေါ့နော်ဟိုပရိုဒက်ရှင်ကလည်းကိုယ့်ရဲ့အသည့်ဖြစ်နေတဲ့အခါကြတော့လေဟိုဘတ်ဂျက်တွေပါကျွန်တော်မကြည့်ဘူးအဲ့ဒီဟာကိုကျွန်တော်ရိုက်ချင်လို့ဒီလောက်ရိုက်တာစိတ်တိုင်းကြအောင်ရိုက်တာအရှိပါတယ်ဒိုင်လော့တွေကဘာလို့လဲဆိုတော့ဒိုင်လော့တွေကဟိုကျွန်တော်17လရေးခဲ့ရတယ်ဆိုတော့ဒါတွေပါတယ်ဒီဘာလို့ဆိုတော့ကျွန်တော်ကဟိုတခုတခုကိုအဲ့မှာအရန်ရှည်တဲ့ဟာမျိုးသွားကြည့်ဘူးဒါပေမဲ့တချို့ရှည်သေးတဲ့ခန်းကတော့ရှိတာပေါ့နော်ဇက်ကိုခြီနေတဲ့ခန်းတွေတော့နည်းနည်းရှည်တာဝင်ခံတယ်ဒါပေမဲ့တချို့ခန်းတွေမှာ short to the point ပဲသွားတယ်ကျွန်တော်ရင်ကားရင်နဲ့နည်းနည်းလေး क्वे ပြားမှုရှိတာကိုတော့တွေးရမှာပေါ့ဒါပေမဲ့ကျွန်တော်ပြိတ်သက်တွေတီးတဲ့ RIA လို့ feeling မျိုးရင်မထဲကဒါလို့ feeling မျိုးတော့အဲ့လို feeling မျိုးတော့ကျိန်းသေးရမယ်လို့ကျွန်တော်ထင်ပါတယ်ချစ်ချင်းတရားဆူလန်ဆိုတာရှိကစ်တန်ဆိုတာလည်းရှိကျွန်တော်သူ့ကိုရားသိချင်ပါတယ်ဘာလို့ तू ကြိုးစားထားရလေကြိုးစားထားရဆိုတာကအရင်ကားရင်နဲ့မတူဘဲနဲ့ပေါ့နော်တိတ်မိမတယောက်တည်းတိတ်အရန်မြက်နိုးတဲ့ဇဘင်တစ်ခုကိုဖြတ်တယ်ပြီးတဲ့အခါကျတော့ပေါ့နော်သူပေးတဲ့ရက်ပေါင်းမနေဘူးကျွန်တော် training ကာလနေကျွန်တော်10ရက်လောက်12ရက်လောက်လုပ်ရတယ်ပြီးတဲ့အခါကျတော့ကားရက်ကဒီလိုကာလမှာကျွန်တော်25ဂျူဒီလောက်ရရတာ25ဂျူဒီလောက်ရရရက်လဲရှိတယ်ပေါ့နော်အဲ့ဒီပေါ့ပြီးတဲ့အခါကျတော့သူတေချာဂျူသားထားတဲ့ပုံမှာပေါ့နော်သူ့ရဲ့ဘူတော့မလဲတံပြန်တဲ့ရက်လက်တစ်ခုတော့ကျွန်တော်ရားသေးချင်ပါဘူးမိုးကထိုင်တာစကားကိုပြောတာမဟုတ်ဘူးမဟုတ်ဘူးမိုးကြီးကိုကတော့လေဟိုးရင်ကျွန်တော်စရိုက်ထဲကအမြင်နဲ့နားထောင်တယ်သူဘရောမလေးကလန်စားမလို့ဘာမှလည်းမပြောဘူးရှိတာပေါ့ကာရက်တာကို character တစ်ခုချတယ်อ่ะ option 3ခုတော့ချတာလေဒီဇာတ်ရုပ်ပေါ်မှာငါဘင်မင်းသမီးကိုမရရင်ငါပေါ့နော်ဘသူ့ကိုလုံးမယ်ဥမာထက်ထုံမရရင်လည်းရှိပြီးသားဒါအပန်တိုင်းဝင်ခံတာမရှိလို့လည်းမရဘူးလေဟိုရမယ်လို့ယတိပြတ်ဆုံးဖြတ်လို့မရဘူးသူတို့စိတ်တွေဆိုတော့ကိုမပိုင်ဘူးလေဘာလို့ပို့ဆိုးတာပေါ့နော်ဟိုဇပင်ဖြတ်မဲ့ကိစ္စတွေက continuity တွေရှိတယ်ဟိုရရှိတယ်ဆိုတော့ကသူကနည်းနည်းလေးကာရိုက်ကျဲတဲ့မင်းသမီးကာရိုက်စီစစ်လက်ခံတဲ့မင်းသမီးလို့တော်သေးတာပေါ့ကျန်တဲ့ကာရိုက်စိတ်တဲ့မင်းကလေးပြီးသူဒါနည်းနည်းပြဿနာတက်မဲ့ကိစ္စမျိုးလေကနပြောရလို့ဆိုတာပဲဒီဝိတုဆိုလဲကျွန်တော်ပေါ့နော်တကယ်ကိုဇွဲစီစီနဲ့ကျွန်တော်နှစ်ပေါင်းများစွာပေါ့နော်ယုံကြည်ချက်တစ်ခုနဲ့ဒါဇက်ကောင်းတစ်ခုဖြစ်တယ်ဆိုတော့ချားပြခြင်းလို့ကျွန်တော်သုံးကလေးလေးဝယ်ခဲ့ရတယ်ဟောဇန်ကျုံကြီးကြီးဆိုရင်လဲပေါ့နော်ကျွန်တော်တော်တော်များများဟိုအချိန်ယူထားတဲ့ဇက်တစ်ပုတ်ပါအားကြောင့်မို့ပေါ့နော်ပရိသတ်ရဲ့အားပေးမှုကိုတော့ကျွန်တော်အပြည့်ဝရကျင်ပါတယ်အားလုံးကျေးဇူးတင်ပါတယ်ဗျာ